မင်္ဂလာပါရှင်ဒီနေ့ကတော့အမကငဖယ်ကိုခင်းညီသည်ရဲ့ညုတ်သီးစင်းရဲ့နဲ့ချင်းဆက်လေးချက်ပြမယ်အဲ့တော့ဒီငဖယ်သုံးတယ်ဒီငဖယ်ကအမကဈေးရဝယ်လာတာပါဒါပေမဲ့လို့ဘလို့လုံးအောင်လဲဆိုတော့နီးပြပြပါမယ်ငဖယ်အသားကြီးပဲဝယ်ပါပြီးတော့သူ့ကိုကျက်သူမျိုးဂျင်းစားစနင်းနဲ့ပြီးတော့အရသာထည့်ပြီးတော့ငဖယ်ကိုထောင်းလိုက်ပါထောင်းပြီးတော့အမတို့ရေပွက်ပွက်စုထဲမှာလက်လေးနဲ့စုပ်ပြီးတော့ဒီငဖယ်ကိုပြုတ်လိုက်ပါရရှိလာတဲ့ငဖယ်ကိုအမတို့ဒီမှာအသုံးပြုမယ်ပြီးတော့ရေကလည်းဒီငဖယ်ပြုတ်ပြီးသားရေကိုအမတို့ကခဲညီသည်နဲ့ဆက်တဲ့အခါမှာပြန်ပြီးတော့အသုံးပြုကြမယ်နော်ငဖယ်ကိုချက်ရံအတွက်ခဲညီသည်နှလုံးအမအသုံးပါတယ်ပြီးတဲ့အခါမှာကျက်သွန်မြူရဲ့ကျက်သွန်နီရဲ့ဒီဟာကစီတက်ရံအတွက်ပါပြီးတဲ့အခါမှာဒီဟာကတော့ငြုတ်သီးစိမ့်ခွဲချမ်းလေးတွေအုပ်မယ်အဲဒီနောက်မှာကျက်သားမုံရဲ့ပြီးတော့ဆနွင်းရဲ့စားရဲ့ငမြာရည်ရဲ့နော်အဲ့ဒါလေးတွေအသုံးပြုမယ်ပြီးတော့နန်းနမင်းလေးအုပ်မယ်နော်အရောင်တင်မုံလေးလည်းလိုအပ်ပါတယ်နော်မတို့စပြီးတော့စီတက်ရံအတွက်လုပ်ကြမယ်အဲ့တော့ကျက်သွန်နီရဲ့ကျက်သွန်မြူရဲ့အမကဈေးကငဖယ်ဝယ်လာတဲ့အတွက်ကြောင့်မလို့ဒီမှာဂျင်းထည့်မယ်နော်မိမိကဂျင်းကပထမဦးထဲကထည့်ထောင်းနေဆိုတဲ့အတွက်ကြောင့်မလို့ဂျင်းကိုဒီမှာစီတက်ရံတဲ့ထက်ထည့်စရာမလိုဘူးဒါမှမဟုတ်ရင်အမလိုပဲငဖယ်ဈေးရဝယ်လာပြီးတော့ဒါလိုက်ဒီမှာလုပ်တယ်ဆိုရင်တော့စီတက်တဲ့အခါမှာဂျင်းထည့်ပါနော်အညီနဲ့ပြအောင်ဖြစ်ပါတယ်အဲ့ဒါမှစားကောက်ပါပါအဲ့ဒီနောက်မှာအမဆက်နဲ့ကြိတ်ပါတယ်မိမိကတော့စုံနဲ့ထောင်းရင်ရပါတယ်နော်ဟုတ်ကဲ့ဆက်နေကြိတ်ပြီးတော့ရရှိလာတဲ့အနေထားလေးပါနော်အဲဒီနောက်မှာစီစတတ်ကြမယ်ဟုတ်ကဲ့အမအိုးရဲကိုတန်နေစီစထည့်ပါတယ်စီကတော့မိမိစားတဲ့အမောင်ရေအတွက်ကိုမူတည်ပြီးတော့ထည့်နိုင်ပါတယ်နော်ကိုကမမြဆိုင်မမြနည်းနည်းဆိုင်နည်းနည်းပေါ့နော်စီပူလာတယ်ဆိုရင်ဆောနာကကြိတ်ထားတဲ့ကျက်သွန်မြူကျက်သွန်နီဂျင်းကိုထည့်ပါတယ်အဲဒီနောက်မှာအမကစနွေးမုံထည့်ပါတယ်စနွေးမုံထည့်ပြီးတဲ့အခါမှာသူတို့ကိုတေချာနှံ့သွားအောင်မွေးပေးမယ်နော်ရောင်မလေးနဲ့မင်္ဂစီအရန်ကြောက်တဲ့အတွက်ကြောင့်မလို့စီကိုအနေပဲထည့်ပါရယ်နော်အမြဲတမ်းအမချက်တဲ့ဟင်းမဲ့သမားအစီနဲ့နဲ့နဲ့ပဲချက်တာပါအဲ့ဒီနောက်မှာအမကိုရောင်တင်မုံထည့်ကြမယ်ရောင်တင်မုံဇွန်းရဲ့ဒဇွန်းထည့်ပါရယ်အဲ့ဒီနောက်မှာစီသက်တဲ့တဲ့ကိုမတို့ခဲညင်သီးထည့်ပါရယ်ခဲညင်သီးနှလုံးနော်အမကပပလီတာရဲ့ခဲညင်သီးလေးပါပပလီရာခြင်းအပြင်အမတို့ခဲညီသည်စီတက်တဲ့အခါမှာအရန်လွယ်ပါတယ်နော်ခဲညီသည်ပြဲသွားတာပေါ့နော်ပြဲသွားပြီးတော့မှဒီခဲညီသည်အရာတာကကိုလိုချင်တဲ့အသားတွေထဲဝင်သွားမှာပေါ့နော်အဲဒီနောက်မှာဒီခဲညီသည်ပြဲသွားရင်အတွက်အမကခဲညီသည်တွေကိုရေနှင်းငယ်ထည့်ပါတယ်မိမိကစုံနဲ့ထောင်းထားရဆိုရင်စုံရည်ကိုကျင်းပြီးတော့ထည့်လို့ရပါတယ်နော်မကဆန်းနဲ့ကြိတ်ထားတဲ့အတွက်ဆက်ခွက်ထဲကိုရေထည့်ပြီးတော့အမရေကြီးမိထည့်လိုက်တယ်နော်အဲဒီနောက်မှာသူကိုအသားလေးမှုန်ပြီးတော့အဖုံးလေးအုပ်ပြီးတော့ခဲညင်သီးပြဲသွားအောင်စောင့်မယ်နော်ဟုတ်ပြီ5မိနစ်လောက်ကြာပြီးရဲ့နောက်မှာခဲညင်သီးပြဲသွားပြီမို့လို့အမတို့စပြီးတော့ငဖယ်လေးတွေထည့်ကြမယ်ပြီးတော့ခဲညင်သီးနဲ့ငဖယ်ကိုတမအောင်မှုန်ကြမယ်နော်ဒီမှာမကပြောချင်တာကငဖယ်ကိုအစတဲကပြုတ်ထားတဲ့အတွက်ကြောင့်မလို့ခဲညင်သီးနဲ့အတူရောမှုန်တဲ့အခါမှာငဖယ်ကျိုးပတ်ထွက်သွားမှငဖယ်ပြဲထွက်သွားမှကိုကြောက်စရာမလိုပါဘူးเนาะအမတို့အစရဲပြုတ်ထားတယ်ဆိုတော့လေငဖယ်ကိုအစိမ့်လိုက်ငဆုပ်လုပ်ပြီးတော့ထဲမှသာဒီအနေထားဆိုရင်အမတို့ကြောက်ရတယ်เนาะကြေသွားတတ်ပါတယ်ဒီနောက်မှာအမရေကိုထည့်ပါတယ်မိမိကတော့နှစ်သက်သလောက်လိုအပ်သလောက်ထည့်ပါเนาะအဲဒီနောက်မှာအမငြုပ်သီးစိမ့်အစရဲထည့်မယ်အဲ့လိုထည့်ခြင်းအပြင်ငြုပ်သီးစိမ့်ကဆက်ကဒီရေတဲကိုငြူသီးသိမ့်လေးကပြဲပြီးဝင်သွားမယ်ပေါ့နော်အဲ့ဒါဆိုရင်အမတို့ဆက်ဆက်ကလေးရတယ်အကယ်၍မိမိကအဆက်သိမ့်မကြက်ဘူးဆိုရင်နောက်ဆုံးမှအုံလဲရတယ်နော်ဒီနေရာမှာပြောချင်တာကမိမိကငဖယ်ကိုစားကပြုတ်ထားတယ်ဆိုရင်ဒီငဖယ်ပြုတ်ရည်ကိုဒီမှာထည့်ပြီးအသုံးပြုနိုင်ပါတယ်နော်ချက်သားမှုဇွန်းတစ်ဝက်ထည့်ပါမယ်အဲ့နောက်မှာတော့အမတို့စားထည့်ပါမယ်စားကိုဇွန်းရဲ့၄ပုံ၃ပုံလောက်ထည့်ပါမယ်အပေါငန်ကတော့မိမိရဲ့ချက်တဲ့ရေပမာဏနဲ့ငဖယ်ပမာဏပုံမူတည်ပါရယ်နော်ဟုတ်ကဲ့အဲ့ဒီနောက်မှာတော့အမငမြာရည်ထည့်ပါမယ်ငမြာရည်ကတော့အမဒီမှာနှစ်စွန်းထည့်ပါရယ်နော်ကိုယ့်ရဲ့ရေပမာဏပုံမူတည်ပြီးထည့်ရတဲ့အတွက်ကြောင့်မလို့ငမြာရည်ဒီမှာနှစ်စွန်းဆိုရင်အမအတွက်ကတော့အနည်းတော့ပါပဲပုံလုံးကိုတမတော့အောင်ရောင်းဖွင့်ပြီးပါမယ်ဟုတ်ကဲ့ပါဒီမှာအမကငဖယ်ကိုပြုတ်ထားတဲ့အတွက်ကြောင့်မလို့ချက်တဲ့အခါမှာအရန်လဲလွယ်ကူတယ်မြင်မြန်လဲပြီးတယ်ပေါ့နော်အဲ့တော့အခုဆိုရင်အိုးကလည်းစုပွက်လာပြီ
ไอ้นั่นมาซีเล่เปลี่ยนมีเยเล่เนเน่ขึ้นต่อเว้เนาะทีนี้ถ้าสู้ยาพี่อม่ามินิ25นาทีเราเฉลยยาเลยเนาะไอ้นั่นมารอมารอดีนี้ถ้าสู้เอม่าดอกก็โอเควีไอ้รออม่าก็นาวซอง นั่นแหละมีมุ้งมวยลิพยาบัวในวิพยาทานนั่นแหละเนี่ยบัวในอุปาเลยโอเคไอ้น้ามาตัวโกมีเล่ไปบีรอสีเปียงสามเว้ยเนาะโอเคว่ากูส่วนเดินสาตรงไหนเนี่ยเงาเพ่เขยันยินดีเสร็จเฉลี่ยไปเนาะชินชินเสร็จเนี่ยเนาะโอเคว่าตั้งคิวว่าบ๊ายบาย